Hello, 여러분 안녕하세요. 저는 검열 잠아입니다. 네, 마 삐삐 봄이에요. 저는 봄이에요. 이야, 저는 다 relax week 다 띄운 날이야마 다 relax week 고문이야니요. 띄운도에네다. I mean 초칭 피데. 이 I mean 초칭이야. 다 저는 띄운 날이야마도 미래 영화래다 top three 마 미래 웬이야 초칭이 소로. 어, 우리 니 저냐 야이 마다이게마 저는 다 동 더발라우 쪽이요 피다. 연사로 가오네. 아자라가 아구아. ยังตะโบก้าวเลยเดี๋ยวอกงนี้เตรียมไปเลยบ่เนาะกูเนี่ยดีญาติญาติสุดาตัวละพี่อกูโหลမျိုးပဲဒီအချိန်လေးအတွင်းမှာဟိုဟိုဘယ်လိုတော့เนาะဒီညာထိုင်တာစသည်ဘဝဒီဘယ်လိုမျိုးအစအရာရာပေါ့ကွာအဲ့လိုမျိုးပြောပြပေးတယ်ဟုတ်ဘယ်လိုမျိုးညာရှက်တယ်ကျွန်တော်အဲ့လိုမျိုးပြောအဲကျွန်တော်ကတော့ဒါဟိုကျွန်တော်တို့ရအသက်ကြီးသွားမှာလေတဖြည်းဖြည်းနဲ့เนาะအသက်ကြီးသွားပြီးတော့ဒါ အဲ့တကြီးရတယ်ကျွန်တော်ပြောနေတယ်လို့เนาะကျွန်တော်အသက်ကြီးရပါဦးတကယ်တော့ဟုတ်ဒီကတော့ဘယ်လိုခေါ်မလဲကျွန်တော်ဒီအနုပညာလောကတွေကိုဟိုကျွန်တော်ကိုယ်တိုင်ကလည်းဒီလောကမှာကျွန်တော်စူးစမ်းနေတဲ့လူတွေတယောက်ဖြစ်တယ်ဆိုတော့ကျွန်တော်ဒီစပြီးတော့အနုပညာလောကတွေဝင်တဲ့အချိန်မှာဟိုကြုံတွေ့ရတဲ့အခက်အခဲအများကြီးရှိရတော့ကျွန်တော်ကိုကျင်းစားတယ်အဲ့အတွက်ကြောင့်မလို့ဒါတကယ်ဝါသနာပါတဲ့
နေသူတို့ဒါကြောင့်ညာရိုက်တော့မှာဆိုရင်ဒါကြည့်ရင်တော့သိပါတယ်ဟုတ်ချင်းဖြစ်တယ်ကိုဟောအဲ့ရမှာသဘောကျတာသူ့ရဲ့အပြင် character နဲ့လည်းပြည့်စုံနေအောင်အတူပဲပေါ့နော်အဲ့ခူးခိုးဆိုတဲ့အဲ့ character ကိုပြည့်သဘောကျတယ်ဆိုတော့တက်တက်လက်လက်နဲ့အမြဲတပြော့နေရကွာသူစားနောက်နေတဲ့ပုံစံပေါ့အပြင်လည်းအဲ့တိုင်းပါပဲဟုတ်လားဟုတ်တယ်အဓိကခုနကျွန်တော်ပြောသလိုပေါ့နော်ဟိုလူတစ်ယောက်ကသူဒီနေရာကိုရောက်ဒီနေရာလေးနေရာတနေရာလေးကိုရောက်ဖို့တော့အရန်ခက်ခဲတယ်အဲ့တော့ကြာဘယ်လိုဖြစ်လဲဆိုတော့ဟိုတခြားသူကိုဟိုကို့ဒါလီဂတစ်လို့လုတ်ပြီးတော့တတ်သွားမှာမျိုးဘယ်သူမှမလိုလားဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကြာအဲ့လိုမျိုးမဟုတ်ဘူးဟိုကျွန်တော်ခုနပြောသလိုပေါ့နော်ကိုယ်တိုင်ကဒီစလုံဝင်တော့ကဒါအခက်ခဲအများကြီးရှိခဲ့တယ်ရှိခဲ့ရဆိုတော့ဟိုကိုချင်းစာတယ်ဗျာကိုချင်းစာတယ်ဒါဟိုလူငယ်တွေကဒါဝါသနာပါတယ်ဟိုဖြစ်ချင်ကြတယ်ဆိုတော့ဟိုဒီလိုမှလက်တွဲမခေါ်ဘူးဆိုလို့ရှိရင်ဒီကျွန်တော်တို့အမှုပညာလောကမှာဟိုဒီလူတွေကြီးပဲဖြစ်နေမှာပေါ့ဒီမျက်နှာတွေကြီးပဲပြိတ္တကကြာတော့ယိုးလာပြီလေအဲ့တော့ဟိုဘယ်လိုပဲနေနေတကယ်အရေးချင်းရှိရတာအမှုပညာအာငင်းငမငယ်တွေအကုန်လုံးကဟိုစူးစမ်းသိချင်တယ်ကျွန်တော်တော့ဟိုကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီဟွာကြီးကိုပြောင်းစေချင်ဘူးပေါ့နော်ဟိုအငြင်းလာလဲဒီမျက်နှာပဲအဲဒီလူတွေကြီးပဲဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ကလည်းဒါအရေးချင်းမရှိသေးလို့လည်းပါတာပေါ့နော်အဲ့တော့အရေးချင်းရှိမဲ့ဒါကျွန်တော်တို့အမှုပညာအာညီငယ်ညီမငယ်ကိုကျွန်တော်ကတော့အမြဲတမ်းဒါဟိုကျွန်တော်သိရဲ့အသိတွေကျွန်တော်ကတော့အဝေညပေးနေတယ်ဟုတ်ကြီးကကြတော့ဒီတော့ဒီအဲဒီဖိုတိုတို့တရုပ်ဆောင်တာရာစပြီးတော့ဘလိုတွေပြောင်းသွားတယ်ချိန်သွားတယ်ပေါ့လိလာဆရာရအများကြီးပဲပေါ့ကိုလိလာရင်လိလာတလောက်ကိုမကုံနိုင်ဘူးတော့ဒီပညာကလीတရုပ်ဆောင်ဆိုလို့ရှိရင်တရုပ်ဆောင်ဘက်မှာအရန်ကိုထက်ခဲတယ်အဆိုဆိုလို့ရှိရင်အဆိုဘက်မှာလည်းအရန်ကိုထက်ခဲတယ်ပေါ့နော်ပြီးဆိုလို့ရှိရင်အခုတခြားတပုံလုံးနေတယ်အခက်ခဲတယ်ဆိုတာထက်ကိုထင်တာတကူခက်ခဲတယ်အရန်ကြိုးစားရတယ်ပေါ့နော်ဒီတခြင်းတပုံးမှာလည်းပြီးအများကြီးလှုပ်ထားပါတယ်ဒီလောက်ကုန်ခံပြီးလောက်ကြရတယ်ပြီး music video နဲ့ MTV နဲ့ကြွေးပြီးတော့တင်ပြလို့ရှိပါတယ်အဲ့ကြရင်ဒီကြိုးစားထားတာလေးကိုလည်းပြီးမဲ့ပြီးပြီးတော့အားပေးကြပါလို့ပြောချင်ပါတယ်အရန်များခဲ့တာဘောကျွန်တော်စလုပ်တော့ဆိုဒါကျွန်တော်ဒီလူပညာလုပ်ကိုစလုပ်တော့0နဲ့ကျွန်တော်စလုပ်တာဟုတ်0နဲ့စလုပ်တယ်ဟိုကျွန်တော်ဥမာရှူတင်ကိုကျွန်တော်တက္ကစီနဲ့သွားရတယ်။နုပညာရှင်တယောက်အနေနဲ့တရုတ်ဆောင်တယောက်အနေနဲ့ကဘလို့မှဟိုတက္ကစီနဲ့သွားဖို့ဆိုတာအဆင်မပြေတဲ့အရာတစ်ခုပေါ့နော်။အဲအဲ့ချိန်တော့ဆိုရင်ကိုကိုအားငယ်တယ်။ဒါပေမဲ့ကျွန်တော်ဘယ်လိုခေါ်မလဲ။ဒီလောကအနေမှာနားပြီးတော့တခြားတစ်ခုသွားရမလားဆိုပြီးတော့စဉ်းစားမိတယ်ပေါ့နော်။ဒါပေမဲ့လည်းဟိုကိုကိုပြန်တွေးခေါ်ရတာပေါ့နော်။ဘာလို့ဆိုတော့ငါအလင်ရောက်နေပြီ။ဒါမှမဟုတ်လေသုံးဖို့တစ်ပုံလောက်ကျိုးနေငါအရှိကိုဘာလို့မသွားနိုင်ရမှာလဲ။ငါအစပြန်သွားပြီးနောက်တစ်ခုလမ်းတစ်ခုငါထပ်ဖောက်ရင်ပို့ကြမှာပဲလေဆိုပြီးတော့အများအားကျွန်တော်ကိုပြန်ပြီးအားတင်းရတယ်ဗောနော်တကယ်ကိုကျွန်တော်ဟိုဒါအခုပြောလို့ဒါဒီတိုင်းတကယ်ခက်ခဲခဲ့တယ်ကျွန်တော်စအောင်လုပ်ပုံအောင်ဆိုအခုလိုမီဒီယာတွေလည်းကျွန်တော်မရှိခဲ့ဘူးအဲ့ချိန်တုန်းကဆိုအခုမှသာဒါမီဒီယာတွေဒါမီဒီယာတွေရဲ့ဒါဟိုပံ့ပိုးမှုတွေဟိုအများကြီးရှိတာအရန်ဘယ်လိုပေါ့မလဲတခုခုဖြစ်ချင်းဘယ်လိုပေါ့မလဲအောင်မြင်လူသိချင်းအရန်လွယ်တဲ့ခက်ပေါ့နော်အဲ့လိုမျိုးခက်ဒါကျွန်တော်စအောင်လုပ်တုန်းကဆိုရင်အရန်ခက်ခဲတယ်ဟိုစကလုံးနဲ့ပြောပြဖို့အရန်ခက်ခဲတယ်ဟုတ်တယ်လေဒီပြောပြော
ြစ်သွားခက်ခဲအရာဆိုတာအကိုပြောသလိုအကိုကအများကြီးကိုခက်ခဲရဲ့ဆိုတာပြည့်အတွက်ကဒီချိန်မှာခက်ခဲဆိုတာကဒီအစ်စ်ဆိုတာနောက်ခက်ခဲတဲ့ပုံပေါ့ဒီပြည့်အရှိမှလည်းနောက်ထပ်ခက်ခဲမဲ့အရာတွေအများကြီးကြုံရအောင်ပါမယ်အဲ့ဒီအတွက်ကိုပြည့်ဒီချိန်မှာအကောင်းဆုံးလုပ်သွားမယ်အကိုပြောသလိုလည်းကိုရွေးချယ်ပြီးသွားရင်လည်းအကောင်းဆုံးရှောက်ဖို့ကြပြည့်ပြင်ထောင်ပါရင်ကျွန်တော်တော့အဓိကတော့ဟိုလို့ပြောမယ်အရေးချင်းရှိဖို့ပဲကျွန်တော်ကပြောချင်တယ်ဘာလို့ဆိုတော့ဟိုရုပ်ချောလို့ဟိုလူကြိုက်သွားတာမျိုးကျွန်တော်ကဟိုအဲ့လိုမျိုးကျွန်တော်ကမကြိုက်ဘူးကျွန်တော်ကတကယ်အရေးချင်းရှိလို့ဘယ်လိုပြောမလဲပရိသတ်အားပေးတာမျိုးပဲကျွန်တော်တို့ဟာဟာဒီကောင်လေးကချောလိုက်တာဒီကောင်မလေးကချောလိုက်တာဘာလူပညာခြားပြမှုမှမရှိဘဲနဲ့ရုပ်ချောလို့ကြိုက်တာမျိုးတော့ကျွန်တော်လည်းသိပြီးတော့အားမပေးချင်ဘူးပြီလားဟိုဒီကိတဲမှာရုပ်ချောတာကြီးအများကြီးရှိရဗျာ Facebook မှာဓာတ်ပုံတင်လိုက်ရုပ်ချောကိုကြိုက်ကြမှာပဲလူဆိုတာအလားအပါကြိုက်တာပဲလေဒါပေမဲ့အမှုပညာရှင်တရုပ်ဆောင်ဆိုပြီးတော့ခေါင်းစဉ်တက်အမယ်ဟာမျိုးကြလို့ရှိရင်တကယ်အရေးချင်းရှိမှဖြစ်မှာအရေးချင်းရှိမှဖြစ်မှာဒီလားတရုပ်ဆောင်မှုပရိသတ်ကကိုယ်ဟိုချစ်သွားစေမယ်ဒါအမှုပညာစိုက်ထုံမှုတစ်ခုခုရှိမှာကိုဖြစ်မှာဆိုတော့ဟိုအခုဆိုလဲဒါမြန်မာလေးဆိုလဲဒါတချင်းလောက်တော့မယ်ဒါပရိသတ်ကိုချပြမယ်ဒါလည်းတယ်လန့်တစ်ခုပဲနော်ညီလေးဆိုလဲဒါကိုကလေးလာမယ်အဲဆိုရင်ပြိသက်တရားဒါအားပေးကြမှာပါဟုတ်ဟုတ်ဟုတ်တော့ဆက်လက်ပြီးအားပေးပါမယ်ဟုတ်ကဲ့ဟုတ်အာပြီးအခုပြန်ပြီးတော့လျှောက်လန်းနေဒီအမှုပညာလမ်းကြောင်းမှာရောဒီစားလို့တက်တချင်းမှာရောအားပေးတဲ့ပြိသက်တယောက်ချင်းဒီတိုင်းဝင်လေဒီကျေးဇူးတင်ပါတယ်အာနောက်လည်းပြီးထွက်လာလို့ရှိရင်အားပေးကြပါလို့ပြောချင်ပါတယ်အဲကျွန်တော်ချစ်ပေးကြပါလို့ပြောချင်ပါတယ်